ka mong ta chu ti nga akhu da cha lai da ga a ma mya lo ma hou bu ta ya ya lo kalin ga aung pwe so ra ta ke ro nga a pho a maung a me ji ba ya su win ma yin ta hlaung hlaung ne so yin nga ba yin ha myin kaung ba ma la so de ta ya a sa a na a ta ma nga da go cha ke ba go ne ကလင်္ကာကိုဥချိုးမလို့ပေါ့ဟိုရှိကိုတိုးပြန်တော့အလောင်းအထက်ထက်ဟိုတကွေ့ကိုချိုးပြန်တော့ခေါင်းအပြက်ပြက်စိုက်နေတဲ့မြားဟာသူ့အမီးကိုသူရမ်းရှာရဲ့သွေးကိုခါဖို့လေထုတ်ချင်းခတ်ဒဏ်ရာစီကကြွတ်ကြလာတဲ့လန်ဒန်ရိုးနောက်မှာသွေးဟာထောင်ကပန်းကရေကရုပေါက်လို့ငေါက်တောက်ကြီးပန်းထွက်လာလေရဲ့အသားအတစ်တစ်ဓာတ်အထစ်ထစ်ပေါ်မိကျန်ချာမှာညီးတန်ဟာတွားလို့ဒရဆက်လဲရင်တွားနေတဲ့စစ်ယထာဘိန်းတွေရဲ့ချာမှာဥဆောက်ဂျွန်းပြန်ညက်ရင်ပါသွားတဲ့ကလင်္ကသားတွေဟာအပိုင်ပိုင်အတစ်တစ်ပြတ်ပြီးသားသက်ယုံထဲကထွက်ကြလာတဲ့32ကောဒါသားတွေပါမျက်စိမှာတောင်ပိုင်းဟာငါရှိမှရောင်ကိုင်းခဲ့ပါပေါ့ငါအမှောင်မဆိုင်ကျင်တာကြောင့်ဗုဒ္ဓခရာကညောင်ကိုင်းကိုချိုးယူဖို့ဖြစ်ခဲ့ပြီစင်မြင့်တွေဟီမာကိုငါဆိုးပါရဲ့စစ်စင်တွေအကြီးမှလည်းငါမနှိုးခြင်းပြီစစ်ခရာတွေတွေ့တဲ့နဲ့စစ်ကြပြားတွေဖွဲ့ရန်ကိုလည်းငါအလိုမရှိတော့စစ်မောင်းတွေမမြည်စရန်ခရီးမှစစ်ကြောင်းရှိတည်တည်တန်းကြီးနဲ့တောအဓိကရာစခန်းတာတဲ့မောရိယနမဟာကိုငါလှမ်းကပြန်လာခဲ့ပါပြီငါပလင်ပေါ်ကနေငါရင်ကိုထွန်းညှီစေတဲ့အလင်းတစသာမဏေငယ်လေးဏီကြောတာတဲ့အဲ့ဒါငါအကိုစစ်ရှုံးသူသူမနာရဲ့သားနန်းပြတ်သက်အပေါင်းနာတဝိုက်လမ်းဖြတ်လို့ရှောက်သွားခိုက်မှာစွန့်ကပ်ဖို့အထောက်ပါလိုက်ရတဲ့ငါတူတော့ယဟန္တာလေးတပါပေါ့ဝိယဓမ္မသင်္ခါရာဘောင်းစုံသောအကြောင်းတရားများနဲ့ပေါင်းဆက်ပြုပြင်ထားတဲ့သင်္ခါရတရားမှန်သမျှယိုယွင်းပျက်စီးမှတပါဝတယ်အဘမဒေနတံပါဒေထမမိတ်မလျော့မပေါ့မဆကျင့်ကြံကြိုးကုပ်အားထုတ်ကြတယ်တာမဏေငယ်နီကျော်တာကအဘိဓမ္မာတကားဝမှာငါကိုမတိမသာနာချစဉ်အတိအရာတရားရခဲ့ပေါ်။အိုကလင်္ကငယ်ဓမ္မတရားနဲ့အတူငါဓာကိုငါပြစ်ချလို့ထားခဲ့ပါရဲ့။၃ညောင်ရွက်တွေကတစ်ခုကိုတစ်ခုတီးခတ်လို့ရှင်မဟာမောဂလိပုတ္တတိတ်တာမထေမြတ်ရဲ့ခြေတော်ဦးမှာငါနှစ်ဖူးကိုငါဖိကတ်ရင်ဗုဒ္ဓမြတ်စွာရဲ့တစ္ဆာလေးပါးမှာတရားညွတ်ခငါလေးဒါလွတ်လို့ကြာခဲ့ပါတယ်ကလင်္ကာ။အိုမောရိယငယ်ဘယ်ကိုမှထွက်ပြေးမသွားမဲ့ငှက်ကလေးများရဲ့တီးတီးသောဥယင်များစွာပြုပြင်ပေးသွားပူရာငါပြန်လာပါတယ်။ဗျာဒိအလံဝေးကွာတဲ့အနာမရှိလမ်းကလေးများစွာခင်းပေးပူရာငါပြန်လာပါれ။လေဘင်းပေါ်တင်ထားတဲ့ရစ်စရာရဲ့ဓာသွာအောက်ကနေလွမြောက်ကြစီဆိုတဲ့အမိန့်တော်မြတ်ကိုမျက်လုံးလေးတွေပေကလက်ပေကလက်နဲ့တွေးပြီးရက်နေကြတဲ့အပြစ်မဲ့သားကောင်လေးတွေကျေနပ်စရာချမှတ်ဖို့ရာငါပြန်လာပါれ။ရေရင်းတွေကိုနက်အောင်တူးပြီးရေကန်တိုင်းမှာကြာတွေဖူးဖို့ရာငါပြန်လာပါれ။ငါသားတော်မဟိတ်ဒငါသမီးသင်ကမိတ္တာဆိုတာဓာလံမပါတဲ့တရားတမန်ခြေရာတွေပေါ်အတော်အပြန်သေးကြဖို့ရာငါပြန်လာပါတယ်ဓာတမန်တွေနဲ့ရွာဆန်းဆန်းအကုန်စိမ့်လန်းပြီးငြိမ်းချမ်းသောကဘာဖြစ်ဖို့ရာငါပြန်လာပါတယ်ငါဓာမှငါဓာငါဖျားမှငါဖျားဆိုတဲ့အမှားအမှောင်အမိုက်တွေနဲ့တရားမလောင်မြိုက်စေဖို့
ကြိုက်ရာယုံစွမ်းနဲ့အမြိုက်မဟာဘုံနှံဖြစ်ပေါ်ရာငါပြန်လာပါတယ်တလွဲစရိုက်တွေမှာမဲမိုက်ခဲ့ဘူးပါရဲ့အခုငါအမဲမလိုက်တော့ဘူးခရီးဆက်သွားရမှာအသီးအရွက်များနေတာလေငါရောင်ရဲပါတယ်သက်တမ်းကစားတွေဆိုတာဇက်မခမ်းနာသူတွေရဲ့အလုပ်ပါသမင်းတရေချင်းငယ်ဆိုင်ဆက်ပဒက်ယုံခါဘာသာအလျောက်ခုံပေါက်ဆော့ပြီးသွေးနဲ့မဆိုင်ငါပေးခဲ့ပါရဲ့ဘေးမဲ့မြိုင်လေအာတောကယုံထဲမှာယဟန္တာအပါတထောင်အာဂုံဆောင်တရဇေရွတ်ဖတ်သုံးပုံသောပိဋကတ်တည်းပါတာလိပုတ်ကိုကြော်ဖြတ်လို့စကြာဝဠာကဘာမိုးမြေကိုရိုက်ခတ်တဲ့အခါသုံးချိန်မြောက်တံဃာယနာဟာအမောင်မဆိုင်ရတဲ့တောင်ပိုင်းကဘာရဲ့အဲ့ဒါငါညောင်ကိုင်းကဗျာပေါ့လေမင်းစစ်မတိုက်သေးကငါစိုက်ခဲ့တဲ့ကြောက်တိုင်းတွေဟာအခိုင်အမတ်ရာဇဝင်ကိုယဉ်ဆိုင်ရင်သူတို့ကြော်ဖြတ်ခဲ့ကြပေါ့တိုင်ပြားမှာချင်းသိရက်ပြီးတိုင်ချေမှာဓမ္မစကြာယဟန်နဲ့ပရိစ္ဆာသမုတ်ပတ်ထောက်တိုင်တွေကြားမှာတရားခိုင်ခိုင်ငါဟာဓာမကင်တော့တဲ့ဘုရင်လေသီလသမာဓိပညာဆိုတာစင်ကြယ်ရလန်းနဲ့ခင်တွယ်ကလွမ်းမိတာကြောင့်ပင်လေပြာသောကန်းကနေငါလှမ်းကကဘာကိုလက်တို့ခဲ့ပါသေးရဲ့ရေမြေလိမ့်မီဓာတ်ကြီးလေးဖြာမှာတရဝဆိုတာမရှိငါဆိုတာလဲနတ်ထီတယ်ဒါမြတ်ဗုဒ္ဓရဲ့အပိဓမ္မာငါတစားတစားနဲ့လင်းလင်းပြီးလာသလိုကဘာကိုလဲဝင်းဝင်းပြီးဝါစေချင်တာကြောင့်သာသနာပြုယဟန်မြတ်တွေနဲ့စခန်းအရရက်ကိုစေတဲ့အခါအတောကကြောက်စားဆိုရာအသေးအချာကပီးတင်ထားတဲ့ရွှေဝါရောင်ခရီးသည်တို့ရဲ့ခြေရာခရီးစဉ်များပါငါရံဘက်ကိုမရှာတန်လျက်ကိုမစားတော့ဓာမထက်မှာကိုမစိုးတရားပြက်မှာကိုသာစိုးပါရဲ့ကိုဒဏ်ရာကိုကိုရှာနဲ့ပြန်ပြန်ရက်ရာရှာတဲ့သွေးအေးပြီးရက်ဆက်သောကဘာမှာနန်းပြတ်သက်ခေါင်းမိုးပေါ်ကအတောင်ကျိုးငှက်ကလေးရဲ့ပုံနေရိပ်ပင်အဆက်ကခြေတစ်ချောင်းပြတ်နဲ့ထော်နှင်းရက်ကြောင်းကလေးရဲ့နန်းမြို့ရိုးဘေးမှာကလေးတွေနို့တိုက်ရင်းကဟော်ဟဲလိုက်နေရရှာတဲ့ခွေးပိန်မှသွေးသံတရေရဲ့ရဲ့ဗျမစိုးလေးပါးတဲ့ကဂရုဏာတရားစိတ်တဟာငါသွေးထဲမှာစီးဆင်းပုံဒရဇက်ပေါ့အရေးတယူနဲ့အနာတရကလေးတွေကိုဖေးကူဖို့ငါဆုံးဖြတ်တဲ့အခါဒါဟာအတွေးပါသူအဖို့ကလေးကလာအမိန်တော်မင်းများဖြစ်နေလေရောမလား6တာဝတိဘယင်ကောသလဟာအိမ်မက်တဲ့နေရာမှာပါရဂူပဲကောသလအိမ်မက်16ချက်ရဲ့အိမ်မက်တိတ်ထုံချီရာဟာအထိန်အဝက်နမိတ်ပုံဝေစာလွန်ပါရဲ့ဝိဒဒူပဆိုတာကကောသလရဲ့သားသူ့နောက်ပါမှာသူ့ကိုပါခြောက်ချားစေခဲ့သူ့သားဘယင်ဓာတ်တလက်နဲ့တရားပြက်စခဲ့စဉ်ငါတို့ကတာဂီဝင်ငါတို့ကတက်ကြကပိလဝတ်ကနေဘေးလွတ်အောင်ပြေးကြရပေါ့အဲ့ဒီမှာတောနဲ့တောင်ဟာပုတိပုတ်တပ်ပေါ့ဒေါန်တန်တွေတောင်းညံအောင်ပဲ့တင်ထက်လို့ဂနိုင်တစ်ထပ်မြိုင်တစ်ပတ်နဲ့ဟိမဝန္တာဆိုတဲ့အရက်ဟာတောအဋ္ဌိကိယမဟာငါဘေးဘိုးတို့ခိုလုံရရှာတဲ့မောရိယပါခုနှစ်မောရိယဆိုတာမစ္စည်းမရဲ့ပထမဆုံးအင်ပါရာပေါ့ငါအဖိုးစံတကုတ်ကပါတလိပုတ်ကိုလှုံနှိုးလို့မောရိယအင်ပါယာကိုအုပ်ဆိုးတဲ့အခါအနောက်မှာအိန္ဒုအရှိမဂင်္ဂါမျက်နှာဝန်းဟာငါအဖိုးရဲ့စစ်ဆန်းရာလေအာနာအငွေ့အသက်နဲ့ငါဟာလဲရှေ့ကိုတက်ခဲ့မိပါရဲ့ဓာတ်တလက်လက်ကြားကပဲတရားဘက်ကိုသွားစီခဲ့တာအနိဒာယုံစစ်မြေပြင်ကလင်္ကပါ၈ငါအဖေဘိန္ဒုသာရငါအမေဓမ္မာပါတာလိပုတ်ရဲ့နန်းစမုတ်အစမှာငါဟာကြမ်းကြုတ်လှစွာပေါ့ဒါကြောင့်ငါနာမည်စန္ဒာတဲ့ဒါဟာယံဗျာဒေါသရဲ့အရေးစန္ဒာတောကဆိုတာငါရဲ့ပထမအမှတ်တစ်စိတ်ပေါ့အခုတော့ငါကတရားအရေးမှာဓာတ်ချိတ်လို့
အတော့ကယမကျောင်းတိုက်ထဲကနေခေါင်းငိုက်ဆိုင်နဲ့ပြန်လာတဲ့အခါငါဟာဓာမပါတဲ့အရှင်တရားနာတဲ့ဘုရင်ပေါ်ရင်မြေတင်းဆိုတာသိနေမချင်းခင်ထလဲ့ရတဲ့မိတော်ကလေးတစ်ချက်ပါအစာလည်းမသိအဆုံးလည်းမရှိတဲ့ပြက်ကလေးနေရွက်တည်းရဲ့အကြမ်းမှာဘုစုခယုမင်းစဉ်မင်းဆက်ဆိုသူများဟာလည်းအနှောင့်ပြုတ်ထွက်နေတဲ့ရာဇဝင်စာအုပ်တွေရဲ့အကြမ်းမှာမှုတက်ပိုးစားစာမျက်နှာများသာအယွတ်အဖတ်တွေနဲ့ပြုတ်ကျက်နေတဲ့ကိုးကွယ်ရာကိုငါအလုံးမရှိအလုံးစုံသောတရဝါတို့ရဲ့ကြောင်ကြိုချမ်းသာကိုပို၍ကောင်းနိုးစွမ်းရာသို့လမ်းရှာဖို့သာငါကြံ့ရွယ်၏နှလုံးသားကိုဓမ္မနှင့်ဆောင်ခြင်းမှုသာဘဝရဲ့အောင်ခြင်းလို့ငါခံယူမိအဲ့ဒါလို့အာတောကကြောက်စာရဲမှာကမ္ဘာလောကအတွက်ဆောက်ရာကိုငါထိုးထွင်းခဲ့ပါ၏အိုကလင်ကတရားအလှနှင့်ငါဓာချခဲ့ပြီဗောလ်ဂါမသည်ယန်စီခင်းကဖူဂျီယာမာမသည်ဧဝရက်မေတ္တာကိုသာသနာနှင့်ရှင်ဖက်တဲ့ဓမ္မအစဉ်အကွက်တည်းကိုအလှဆင်ကငါရက်လို့ဖြန့်ကျက်ခဲ့ပါသည်ကိုငါနာမည်ပိယတ္တိငါနာမည်ဒေဝနံပိယအလောဘအဒေါသအမောဟဘယ်တော့မှမစိုးရိမ်မကြောက်ကြတဲ့ငါဟာအတောကပေါ်တစေခြေတံတွေတိုးတိတ်ဝေဝါးသွားကြလေလမ်းတွေကဖုံးနေအောင်ကြံ့ရစ်ခဲ့ကြသမည်မောင်တာချုစက်ခွန်ဩဂတ်2023ဒါနာဆောင်ပြရမယ်ဒီနေ့ကတရားညတာလုံးလက်ချင်းမတွေ့အားလုံးရဲ့မြေဒါနာဆောင်ပြရမယ်ဒီနေ့ကတရားညတာလုံးလက်ချင်းမတွေ့အားလုံးရဲ့မြေ